ပြီးရင် look ပေါ့နော်အဲ့ထဲမှာပါတဲ့ block တွေအကြောင်းကိုသင်ပေးခဲ့တာပေါ့နော်ဒီတစ်ခါတော့ဒီ sound နဲ့ပတ်သက်တဲ့အကြောင်းကိုသင်ပေးမှာပေါ့နော်အဲ့တော့ sound နဲ့ပတ်သက်တဲ့ block လေးတွေဘယ်လိုလုပ်လို့လဲဆိုတော့သင်ပေးမယ်နော်အဲ့တော့ကြည့်အောင်တစ်ခါပေါ့နော်အဲ့တော့ဒီမှာ play ဆိုပါစို့ play sound ဆိုရင် तू ကဒီမှာကြောင်တန်လေးထွက်တာကြောင်တန်လေးထွက်တယ်နော်ဒါပေမဲ့ तू လဲ start sound ပဲနော်အတန်ကိုစပါလို့ပြောတာ तू လဲအတန်ထွက်တာဒီတစ်ခုဘာကွာလဲဆိုရင်နောက်ထပ်အတန်တစ်ခုဆရာထည့်လိုက်နော်အဲ့လိုစမ်းပြမှာရအဲ့တော့ဒီမှာဆရာနောက်ထပ်အတန်တစ်ခုထည့်လိုက်မယ်အဲ့ဒီတော့နော်အတန်တစ်ခုထည့်လိုက်မယ်ကဲကောင်းပြီကြည့်အောင်အဲ့တော့ဒီမှာ trumpet ရဲ့အတန်ပေါ့နော်ဟောကြောင်တန်ပြီးမှ trumpet တန်လာတယ်နော်ကြောင်တန်ပြီးမှ trumpet တန်လာတကယ်လို့ဒီ start song ကိုတာသုံးခဲ့မယ်ဆိုရင်ကြောင်တန်နဲ့ trumpet တန်ကအတူတူထွက်တယ်ဒါကိုတွေ့ရတယ်နော်နောက်တစ်ခုအတန်တစ်ခုရဲ့ duration ကိုကြည့်ကြရင်ဒီမှာ trumpet တန်ဆိုရင် 0.63 ဆိုတော့ 0.63 စက္ကန့်ကြာတယ်သူက 0.86 ဆိုတော့ 0.86နော်စက္ကန့်ကြာတယ်နော်ဒီကြာချိန်တွေရှိတယ်နော်ပြီးတဲ့အခါမှာဘာလုပ်လို့ရလဲဆိုတော့ဒီမှာလဲသူတို့ရဲ့အတန်တွေကိုအမျိုးမျိုးပြောင်းလို့ရတယ်ဥပမာ for example နော်ပြောင်းလို့ရတယ်နော်ဒါဒီအမျိုးမျိုးပြောင်းလို့ရတယ်နော်အဲ့တော့ဒါဆိုရင် robot အတန်ပေါ့ကြောင်မှ robot အတန်နော်နော်ကဲဟုတ်ပြီအဲ့တော့နောက်တစ်ခါထပ်ပြီးတော့ကိုကအတန်သွင်းခြင်းလဲဆိုရင်ဒီအတန်ကိုထည့်လို့ရတယ် hello hello အဲ့နဲ့ပဲလုပ်လိုက်တာ okay ပြန်သွင်းမယ်နော်ဆရာခဏလေးပြန်သွင်းပြမယ်နော် okay အတန်သွင်းမယ်ဆိုရင်ဒီမှာ record ဆိုတာရှိတယ်ဒီမှာ sound ဆိုတဲ့ box လေးကနေ choose a sound အဲ့မှာ choose a sound ဒါမှမဟုတ် record မှာရှိတယ် hello နေကောင်းလားနော်အဲ့တော့ဒီအတန်လေးကိုစိတ်လိုက်တဲ့အခါမှာနားထောင်ကြည့်မယ်နော်နော်အဲ့တော့တခါထပ်ပြီးတော့ robot အတန်နဲ့ဒါဘာလုပ်လို့ရလဲဆိုလို့ရှိရင်ဒီအတန်တွေကိုကစားပြီးတဲ့အခါမှာဆရာတို့ကဘာတွေလုပ်လို့ရလဲဆိုရင် animation movie လေးတွေလုပ်လို့ရတာပေါ့နော်ကိုကဒီမှာ interactive story တွေ animation movie တွေလုပ်လို့ရတယ်ကဲဟုတ်ပြီအဲ့တော့နောက်တစ်ခုထပ်ပြီးတော့ပြန်ကြည့်အောင် stop sound ဆိုတာကတော့ကိုလုပ်နေတဲ့ဟာတွေကိုရပ်သွားမယ်ပေါ့နော်နောက်သူတို့ repeat ဆိုတဲ့ဟာနဲ့လည်းတွဲပြီးသုံးလို့ရတယ်ဥပမာဆိုကြပါစို့ဒါဆိုရင်repeat 3 times ဆိုပါစို့နော်နော်ကြောင်တန်ကဒီမှာစက်ရုပ်တန်ဖြစ်တယ်နော်သူ့ကိုတွဲသုံးလို့ရတယ်ဒါဆိုရင်တော့တန်ကနှစ်တန်ထွက်မှာနော်ဒါနှစ်တန်တစ်ပြိုင်တည်းထွက်မှာနော်အတန်ဒါတွေတွဲသုံးလို့ရတယ်နောက်တစ်ခုဘာဖြစ်လဲဆိုရင်ဒီမှာ sound မှာဘာတွေရှိသေးလဲဆိုရင် sound ရဲ့ pitch ပေါ့ pitch အတန်ပေါ့အတန်ကတဖြည်းဖြည်းနဲ့သူ့ရဲ့ pitch အတန်ကမြင့်လာတာတို့နှိမ့်လာတာတို့ကြည့်အောင်နော်တဖြည်းဖြည်းနဲ့သေးသွားတွေ့လားနော်တဖြည်းဖြည်းနဲ့သေးသွားတယ်ဆိုတော့နောက်တစ်ချိန်ပြန်ပြီးတော့ကြည့်တော့လေသူ့အတန်ဒီအတန်မရှိတယ်မပြောင်းတော့ဘူးအဲ့လိုမျိုးဆိုရင်ဆရာတို့ကဘာကိုသုံးရလဲဆိုနောက်တစ်ချိန်မှာမူရင်းအတန်ပြန်ရကြတယ်ဆိုရင် clear sound effect ဆိုတာ ਨੇ သွားရတယ်နော်ဒီဟာလေးကိုနှိပ်လိုက်ပြီဆိုတာ ਨੇ မူရင်းအတန်ပြန်ရတော့နော်ဒီအတန်ကတော့ဒီမှာလာပြီးတော့စက်ရုပ်အတန်ထည့်ထားတယ်နော်အဲ့တော့ဒါဆိုရင်အတန်ပြောင်းမြန်နော်ဒါဆို fade away အဝေးရနေကိုယ်စီကနေအဝေးကိုထွက်သွားတဲ့အတန်ဒါကကိုယ်စီကိုပြေးလာတဲ့အတန် fade in ဆိုတာနော်ကိုယ်စီကိုပြေးလာတဲ့နော်ဒါကတော့ mute okay အဲ့တော့ဒါတွေကိုအမျိုးမျိုးပြောင်းပြီးတော့သုံးလို့ရတယ်နော်ကဲဟုတ်ပြီအဲ့တော့နောက်တစ်ခါထပ်ပြီးတော့ဆရာတို့ကစမ်းကြည့်အောင်နောက်ထပ်ဘာတွေရှိလဲ pitch ပေါ့နော်နောက်အတန်ပေါ့နော်အတန်နဲ့ပတ်သက်ပြီးတော့ဒီမှာတစ်ခါထပ်ပြီးတော့ pitch နဲ့ပတ်သက်ပြီးချိန်တာရှိသလိုsound effect pitch effect နော် pitch effect ကိုလည်းအမျိုးမျိုးပြောင်းလို့ရတယ်ကဲဟုတ်ပြီအဲ့တော့ဆရာရဲ့
အတန်နဲ့ပဲတခါကြည့်ရအောင်ဒီအတန်လေးနဲ့ပြောင်းကြည့်အောင်နော်နော်အဲ့တော့ pitch effect ဒါ left right ပေါ့နော်အဲ့တော့ pitch effect က100ထားတာအဲ့တော့25ထားလိုက်ရင်သူ့မှာလည်း effect တွေထည့်လို့ရအတန်တွေအမျိုးမျိုးဖြတ်လိုက်လို့ရတယ်နော်အဲနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဆရာတို့ဒီမှာအတန်ပေါ့ဒါ sound effect ကိုပြန်နှိပ်မယ်ငကိုမူရင်းတန်ရအောင်ဒါဆိုရင် volume ကိုတဖြည်းဖြည်းတိုးသွားတာနော်ဒါဘာကိုပြောရလဲဆိုတော့တဖြည်းဖြည်းတိုးသွားတယ်ဆိုတာဥပမာဇက်ကောင်တစ်ခုကကားမောင်းပြီးတော့အဝေးယူထွက်သွားတာနော်ကိုယ်စီကနေတဖြည်းဖြည်းဝေးသွားတာနော်ဒါဆိုလို့ရှိရင်ဆရာတို့ကတဖြည်းဖြည်းအတန်တိုးသွားတယ်ဆိုတဲ့ပုံကဲဟုတ်ပြီစမ်းကြည့်အောင်နော်တဖြည်းဖြည်းတိုးသွားတယ်ဗောနော်နောက်ဘာတွေဆက်သုံးလို့ရသေးလဲဆိုရင်ဒီမှာနော် set volume 100ဆိုတာငကိုမူရင်း volume ကိုပြန်ရောက်သွားတာပေါ့နော်နော်အဲ့တော့ဒီ volume ဘယ်လောက်ရှိလဲဆိုတာသိကြဒီမှာကြည့်လို့ရဒါဆို set volume က100မှာရှိတယ်နော်အဲ့တော့ဆရာကဒီမှာသူ့ volume ကိုတဖြည်းဖြည်းလျှော့မယ်ဆို volume ကတဖြည်းဖြည်းလျော့သွားဟုတ်ပြီနော်အဲ့တော့နောက်ထပ်ပြီးတော့ interactive ဟလာ story တွေဖန်တီးတဲ့အခါမှာသုံးဖို့ရအတွက် hello နေကောင်းလားဆိုဒါကို record 1ထားမယ်နောက်ထပ်နောက်သူ့ကိုယူလိုက်မယ်နော်ယူလိုက်ပြီးတော့အတန်တစ်ခါထပ်ပြီးတော့ record လုပ်ကြည့်မယ်နော်နေကောင်းတယ်မင်းရောနေကောင်းလားနော်အဲ့တော့ဒီအတန်ကိုအမျိုးမျိုးပြောင်းကြည့်မယ်နော်နေကောင်းတယ်မင်းရောနေကောင်းလားနေကောင်းတယ်မင်းရောနေကောင်းလားဒါဆိုရင်ကတ်တွန်းပုံစံဖြစ်သွားပြီနော်ကဲအဲ့တော့ဒီမှာဆိုလို့ရှိရင်သူ recording 1ဆိုလို့ရှိရင်ဒီမှာထည့်လိုက်မယ်ဆရာကပြန်ပြောမယ်နော်အဲ့တော့သူ့အတွက်က recording 1နော်အဲ့တော့ event သူကပြောတယ်ဘယ်လောက်ကြာလဲကြည့်လိုက်တော့ဒီမှာ 3.39 second ကြာတယ်နော်sorry ဒီမှာ sound ကဟုတ်ပြီ3.39 second ကြာတယ်ဆိုတော့ဒါ4 second လောက်ကြာတာပေါ့နော်ဆရာဒီမှာ4 second လောက်ကြာတယ်လို့မှတ်မယ်နော်အဲ့လိုဆိုရင် तू ကဘာဖြစ်လဲဆိုရင်သူ့ကိုယူတဲ့အခါကျတော့4 second ပထမ4 second wait လုပ်မယ်ပြီးတော့အခါကျမှ तू ကပြန်ပြောမယ်နော်ကဲအဲ့တော့ဆိုရင်ပြန်ဖွင့်လိုက်မယ် तू ကပြောတယ် hello နေကောင်းလားतू ကနေကောင်းတယ်မင်းရောနေကောင်းလားဆိုเนาะအဲ့လိုမျိုး interactive story တွေအများကြီးလုပ်လို့ရတယ်เนาะကဲကောင်းပါပြီအဲ့တော့ဒီနေ့ဆရာအရင်တော့သင်ခဲ့ပြီးတာ motion ရှိတယ် look ရှိတယ်ဒီနေ့တော့ဒီ sound နဲ့ပတ်သက်တဲ့ block တွေအကုန်လုံးကိုရှင်းပြပေးခဲ့